ပထမဆုံးဒီချုပ်ကားလေးကိုဘယ်လိုထိုးရလဲဆိုတာပြပေးပါမယ်သူကအရှိကိုပတ်ပြီးတော့လေခြီလို့ရတယ်အရှိကိုပတ်ပြီးခြီမယ်ဆိုလို့ရှိရင်ဒီဂျိုးအတွက်ကိုဒီ18လက်မထားတယ်ဒီဘက်18လက်မဟိုဘက်18လက်မပေါ့လိုအပ်တဲ့ပစ္စည်းတွေကတော့ပေဂျိုးရဲ့ပြီးတော့သုံးမထိုးတဲ့အက်ရဲ့ပြီးတော့ကကြီးရဲ့သုံးမွေးလုံးရဲ့ဖြစ်တယ်သုံးမွေးလုံးကိုတော့ဒီ mid cotton လေးကိုသုံးထားပါတယ်ဒီအကူတော့ 3.5 mm ဟုတ်ကိုသုံးထားပါတယ်ဖုန်မီထိုးပါမယ်ဖုန်မီကို18လက်မပြည့်အောင်ထိုးရပါမယ်โอเค18လက်မပြည့်သွားပါပြီ18လက်မပြည့်သွားပြီဆိုလို့ရှိရင်ဖုန်မီ3ခုထပ်ထိုးပါမယ်1 2 3ပြီးရင်ဒီဒုတိယဖုန်မီမှာတိုက်တိုးတစ်တိုင်းထိုးပါမယ်တတိယသုံးခုထိုးထားတဲ့မှာတတိယဖုန်မီမှာတိုင်တိုး3တိုင်ထိုးပါမယ်ပြီးရင်ဖုန်မီတစ်ချက်ထိုးပါမယ်ပြီးရင်ဒီဘက်လှည့်မယ်လှည့်ပြီးရင်ဒီအနောက်ကခြေကိုတိုင်တိုးတစ်တိုင်ထိုးပါမယ်ဖုန်မီတစ်ချက်ထိုးပြီးတော့ဒုတိယခြေကိုတိုင်တိုးတစ်တိုင်ထိုးပါမယ်ပြီးရင်နောက်ထပ်တတိယခြေကိုနောက်ကခြေကိုပဲတိုင်တိုး3တိုင်ထိုးပါမယ်လိုပုံစံလေးဖြစ်သွားပါပြီပြီးရင်ခုနအတိုင်းပဲဖုန်မီတစ်ချက်ထိုးပြီးရင်ဒီဘက်လည်းထည့်ပြီးရင်နောက်ကခြေကိုတိုင်တိုးတစ်တိုင်ထိုးပြီးရင်တိုင်တိုး3တိုင်ထိုးပါမယ်ကိုယ်လေးတစ်ကိုရပြီโอเคဒီတိုင်းပဲဆက်ပြီးတော့ထိုးရပါမယ်ဖုန်မီတစ်ချက်ထိုးလဲတိုင်တိုးတစ်တိုင်ထိုးနောက်ကခြေကိုပဲတိုင်တိုး3တိုင်ထိုးပါမယ်ဒီလိုမျိုးပဲဒီလေဘေးကိုတိုင်းလိုက်လို့ရှိရင်2လက်မလောက်အလိုမှာ2လက်မလောက်အလိုချိပေါ့နော်ဒီမှာထားပါလေဘေးက13လက်မဆိုလို့ရှိရင်17လက်မလောက်ပြင်မယ်ဒီလို17လက်မဆိုလို့ရှိရင်9လက်မလောက်ဒီထိုးပေါ့နော်ဒီကနေပြီးတော့ဒီအစကနေပြီးတော့နောက်ထပ်ပြင်
when I saw you didn't care about the party. Wishing all of these people would just head out so we can talk. I could tell by the smile when you asked where to write your name on my wall. Wish I met you at 16. Wish I could have taken you to prom. Channing ကဒီကနေဒီအထီကို17လက်မထားပြီးတော့ထိုးပါတယ်။ဒါ17လက်မပြည့်သွားပြီဆိုတော့ပုံမီကို18လက်မပြန်ထိုးပါမယ်။ Channing ကတော့ထပ်မတိုင်းတော့ပဲနဲ့ဒီမှာဟိုဘက်ဒီဘက်ညီအောင်ထိုးလိုက်တာပါ။အကြီးနဲ့ဖြတ်လိုက်ပါမယ်။ဒီအလင်းလေးနဲ့ချုပ်ကားလေးရပါပြီ။ I knew when I saw you didn't care about the party. Wishing all of these people would just head out so we can talk. I could tell by the smile when you asked where to write your